ိုင်ငံတနိုင်ငံမှာရှိတဲ့ဥပဒေတွေဘယ်လောက်ထိပြည့်စုံကောင်းမွန်တယ်လဲဆိုတာအဲ့ဒီနိုင်ငံမှာရှိတဲ့အင်အားအနည်းဆုံးအကာအကွယ်မဲ့ဆုံးအုပ်စုတွေကိုဘယ်လောက်အထိအကာအကွယ်ပေးနိုင်တယ်လဲဆိုတဲ့အပေါ်မှာမူတည်ပါတယ်မြန်မာနိုင်ငံမှာစစ်ပွဲတွေကြောင့်ဆင်းရဲမွေးတည်မှုကြောင့်ကလေးသင်ငယ်တွေရာဝတ်များစွာထောင်ပေါင်းများစွာနိုင်ငံအနှံ့အပြားမှာရှိနေပါတယ်သူတို့ရဲ့လွတ်လပ်စွာရှင်သန်ကြီးထွားခွင့်သူတို့ရဲ့ပညာသင်ကြားခွင့်စတဲ့အခွင့်အရေးတွေဆုံးရှုံးနေရပါတယ်အခုမြန်မာနိုင်ငံမှာဒီကလေးသင်ငယ်အခွင့်အရေးဆိုင်ရာဥပဒေကိုအသိရေးဆွဲထားပါတယ်ဒီဥပဒေထဲမှာကလေးသင်ငယ်တွေနဲ့ပတ်သက်တဲ့လွတ်လပ်စွာရှင်သန်ကြီးထွားခွင့်လွတ်လပ်စွာပညာသင်ကြားခွင့်လိုမျိုးအခွင့်အရေးတွေအခြေခံအခွင့်အရေးတွေအတွက်ဘယ်လောက်ထိအကာအကွယ်ရနေပြီလဲဒီဥပဒေကိုဘယ်ရှုထောင့်ကနေပြီးတော့မှချင့်ကပ်ပြီးတော့မှပို့ပြီးတော့မှပြည်စုံကောင်းမွန်တဲ့ဥပဒေဖြစ်အောင်လှုပ်ဆောင်နိုင်ကြမလဲဆိုတာကိုကျွန်တော်တို့ဒီတစ်ပတ် DPP debate မှာဆွေးနွေးသုံးသပ်သွားကြမှာဖြစ်ပါတယ်ကျွန်တော်နေပင်ကြီးမှာကျွန်တော်ဒီနေ့ဒီဆွေးနွေးမဲ့ဒီကလေးသင်ငယ်ဆိုင်ရာအခွင့်အရေးဥပဒေနဲ့ပတ်သက်ပြီးတော့မှဖိတ်ကြားထားသူတွေနဲ့ကျွန်တော်မိတ်ဆက်ပေးပါမယ်။ပထမတစ်ခုကတော့ဒီအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကပြည်သူ့လွှတ်တော်ကိုယ်စားလှယ်ဖြစ်တဲ့ဒေါ်အေးမြမြမျိုးဖြစ်ပါတယ်။နောက်တစ်ခုကတော့ Democratic Party မြန်မာရဲ့ဒုတိယဥက္ကဋ္ဌဖြစ်တဲ့ဦးတင့်ဆွေပါ။နောက်တစ်ခုကတော့စစ်တွေမျိုးမှာကလေးသင်ငယ်ပြည်သူ့စောင့်ရှောက်ရေးကေယာဖွင့်ထားတဲ့ ABC Foundation ကဦးလာမင်ကျော်သူဖြစ်ပါတယ်။နောက်တစ်ခုကတော့ဒေါ်နီနီလဖြစ်ပါတယ်။ဒီ Child Right Governance Save the Children အဖွဲ့က Program ကြီးကဲဖြစ်ပါတယ်။ကျွန်တော်တို့အဓိကဆွေးနွေးသူတွေကိုကြိုဆိုလိုက်အောင်ခင်ဗျာ။အရင်ဆုံးတော့ကျွန်တော်တို့လွှတ်တော်ပိုင်းကိုပဲကျွန်တော်ဆက်လိုက်ချင်ပါတယ်မြန်မာနိုင်ငံမှာအရင်တည်းကကလေးသင်ငယ်ဥပဒေရှိတယ်တောင်ကူက90ကျော်နှစ်တရာပေါ့93လောက်ကရှိတယ်အဲကြားထဲမှာလည်းနည်းနည်းပပပြင်တာတွေရှိတယ်တိုးတော်လည်းပဲအခုနောက်ဆုံးကတော့ငင်းပွားစရာဖြစ်လောက်အောင်ပြင်တဲ့အချိန်တွေရောက်လာတာပေါ့လေအဲ့တော့ဒီအဟောင်းနဲ့အစ်စ်ကြားမှာဒီလောက်ကြီးငင်းပွားစရာဖြစ်အောင်ကျွန်တော်တို့ဘာလို့ပြင်ဆင်လိုက်ရလဲဆိုတဲ့ဟာကျွန်တော်သိချင်ပါတယ်ကျွန်တော်တို့ဒီ1993ပေါ့နော်နိုင်ငံတော်ညီဝေးပြည်ပြမှုတရားရေးအဖွဲ့ကလက်ထက်ကလေးကနေရေးဆွဲထားတာဆိုတော့26နှစ်ရှိပြီပေါ့เนาะဥပဒေပြုတ်ပြီးပြန်လဲစစ်တာ9နှစ်အတွင်းမှာကိုကျွန်တော်တို့ပြန်စစ်ပြီးတော့မှဒီဥပဒေဒီလက်တွေ့အသုံးချတဲ့အပေါ်မှာအကျိုးကျေးဇူးရှိမှုတွေပြီးတော့အခင်းနဲ့ယုံကြည်မှုတွေအစဉ်ပြေမှုမပြေမှုတွေပြန်လဲသုံးသက်တဲ့လုပ်ငန်းစဉ်ရှိတယ်ပေါ့လေဆိုတော့ကျွန်တော်တို့က26နှစ်တောင်ကြာခဲ့တဲ့ဥပဒေဖြစ်တယ်ပေါ့ဆိုတဲ့အခါကျတော့အရင်အစိုးရလက်ထက်ကလေးကနေပြီးတော့မှဒီဥပဒေကိုတော့အခင်းနဲ့ယုံကြည်အောင်ပြင်မဲဆိုတာလုပ်ငန်းစဉ်ညာစခဲ့တာပါရှင်အရင်အစိုးရလက်ထက်ကလေးကနေဒီလိုလုပ်ခဲ့တဲ့အဖွဲ့အစည်းတွေကိုဒီဌာနဆိုင်ရာတွေကဒါမျိုးတွေရှိပါတယ်ဆိုပြီးတော့မှကျွန်မတို့ကိုလာပြီးတော့မှကော်မတီကိုလာတယ်ပေါ့နော်လွတ်တော်ကော်မတီလာတော့ဒီအနာဂတ်အတွက်အကောင်းဖို့အတွက်ဆိုရင်ဒီကလေးတွေအတွက်အကောင်းဆုံးဖြစ်အောင်လုပ်မှပဲကျွန်တော်တို့ဖြစ်မယ်ဆိုတဲ့ခါကျတော့ကျွန်မတို့ကဒီဥပဒေကိုရွေးပြီးတော့မှဒီဥပဒေပြုစီစစ်တဲ့အပိုင်းကိုလောက်ဆောင်ခဲ့တဲ့အခါ2019ခုနှစ်မှာကျွန်မတို့သတင်းနိုင်ငံပိုင်းသတင်းစာမှာကောကျွန်တော်တို့လွတ်တော်ရဲ့ website တွေပေါ်မှာကောကျွန်တော်တို့ဒီဥပဒေကြမ်းကိုတင်ခဲ့ပါတယ်တင်ခဲ့ပြီးတော့ကျွန်တော်တို့ပြည်သူ့လွှတ်တော်မှာရင်ဆွေးနွေးတယ်ပြီးရင်အမျိုးသားလွှတ်တော်ပို့တယ်အမျိုးသားလွှတ်တော်မှာလည်းဆွေးနွေးကြတယ်ပြီးရင်ကျွန်တော်တို့အခုပြည်နောက်ဆုံးပြည်ထောင်စုမှာဆွေးနွေးရဲဆိုတဲ့အခါကျတော့2019ခုနှစ်မှာကျွန်တော်တို့ကဒါကိုအတည်ပြုခဲ့နိုင်တာပါဟုတ်ကဲ့ကျေးဇူးတင်ပါတယ်အဲ့တော့ဥပဒေကြမ်းကြီးထွက်လာတဲ့အခါကျတော့ဆရာတို့ကျွန်တော်ထင်တယ်ဆရာတို့အဖွဲ့တွေလက်မှတ်ထိုးပြီးတော့မှထုတ်တာပေါ့လေပြည်ထောင်စုကြက်ခိုင်နေဖွံ့ဖြိုးရေးပါတီအပါအဝင်ဆရာတို့ပါတီတွေပါပါတယ်ဒီ Democratic Party မြန်မာလည်းပါပါတယ်အဲ့တော့ဆရာတို့ရဲ့အဓိကဆွေးနွေးတော့ကလည်း statement နဲ့မှာပါတာကျွန်တော်သိပါတယ်သို့တော်လည်းပဲကျွန်တော်ဒီကြည့်ရပြည့်တက်လဲအားလုံးရှင်းသွားအောင်လို့ဆရာတို့ရဲ့အဓိကဆွေးနွေးတော့ကပါလဲကျွန်တော်အဲ့ဒါသိချင်ပါတယ်ဟိုတကယ်ကလေးသူငယ်တိုင်းအခွင့်အရေးတွေရရတင်ပါတယ်ကောင်းအောင်လေးလုပ်နေလို့ကျွန်တော်ဟိုအကောင်းမြင်ပါတယ်ဟုတ်ကဲ့ဒါနဲ့တစ်ဖက်ကကျွန်တော်တို့စိုးရိမ်တာကလွှတ်တော်ယူကျွန်တော်စိုးရိမ်တာပေါ့နော်ဥရပြည်လွှတ်တော်ယူကျွန်တော်တို့စိုးရိမ်တာပါဘာလို့လက်တလို့အချိန်ဒီမှာဒီဥပဒေကအရေးကြီးနေလူလားအဲ့ဒါတွေကတိုင်းပြည်နဲ့ဒီနေ့ဖြစ်နေတဲ့issue တွေရှိတယ်အရေးကြီးတဲ့ဟာတွေကလွှမ်းမိုးသွားတယ်လို့ဖြစ်တယ်ဒီဥပဒေပြုတဲ့လွှတ်တော်ဟာကျွန်တော်တို့ sovereignty ဆိုတဲ့အချုပ်အခြာအာဏာကသူကပိုးပိုင်ဘာလို့ဥပဒေတစ်ခုကိုသူကဖျက်နိုင်တယ်ပြင်နိုင်တယ်အသိရေးဆွဲနိုင်တယ်လို့အဲ့သူ့ကိုပေးတဲ့ mandate ကပုံမှန်လေးနိုင်ငံတော်အခြေခံမူများထဲမှာနိုင်ငံသားတွေကဒီအချုပ်အခြာအာဏာကိုသူကနိုင်ငံသားတွေပေါ်မှာရှိတယ်ဆိုတော့ဒါ mandate ယူတဲ့ပုံကိုယ်တွေကကျွန်တော်တို့အချိန်နဲ့ ultra bias ဖြစ်နေသလားလို့နော်သူတို့ကြော်လွန်နေသလားလို့ကျွန်တော်စိုးရိမ်သွားတယ်ဘာလို့အဓိကဆက်ပြောနေတာကဒီဥပဒေကိုပြောနေတာမဟုတ်ဒီဥပဒေကိုဆက်ကန့်ကွက်ဆရာမရှိဘူးအဲ့လိုပြောတာလားဆရာဟုတ်ကျွန်တော်အခုပြောမယ်လေအဲ့တော့ဒီဥပဒေမှာကျွန်တော်ကြည့်တဲ့အခါကျတော့ထင်သာမြင်သာစိတ်မတွေ့ဘူးပေါ့နော်အခုအတူပြည့်မဲ့ဥပဒေမှာပုံမှန်135ကိုကျွန်တော်အရင်စိုးရိမ်သွားတာပေါ့နော်ဒါဆိုတော့ကျွန်တော်တို့ကတန်တဲ့ဥပဒေနဲ့ conflict of law ဖြစ်သွားတယ်တန်တဲ့ဥပဒေဖွဲ့စည်းပုံနဲ့ကျော်သွားတယ်
เราจะโน้ตว่าชิ้นส่วนคุณเนี่ยในงานอุ้มเรือเลยจ่อไว้ส่วนจะโน้ตส่วนเราไม่จ่อเบาเสียสำหรับว่าคุณอาจจะจ้าเยอะจีดานี่ไม่รับบุญแล้วส่วนจะโน้ตย้ายลงไปเลยคุณเวก็จะมาลงว่าในงานด้วยเยอะจีเลยพอสิบองอุ้มเรือเป็นสิ่งยังท้าวเชื่อพอสิบองเป็นสิ่งยังส่วนในงานน้าอารมณ์ด้วยเยอะจีเลยเบาเสียเลยจะมาลงตัวสามสามยันนี่แหละพี่ป่าเลยบ่เนาะปีนี้ข้าจะรอดีอุ้มเรือดีจะเช่าอุ้มเรือจะลงมาสุดเลยก็สามยี่ว่าพอสิบองเนี่
ုံးမှပါတယ်စာအတိတ်ပဲပါတယ်စာကြောင်းပါပါတယ်ဆရာနိုင်ငံသားဖြစ်ချင်းဒီနိုင်ငံသားဥပဒေနဲ့ပဲသွားမှာပါရှင်ကျွန်တော်လည်းပြောချင်တော့ဥပဒေတစ်ခုပြုလို့ရှိရင်ဥပဒေအနှစ်သာရကိုမပြောက်ဘူးကလက်တာတော့လောဖြစ်တဲ့အတွက်ကျစ်လက်ဖို့မှန်ကန်ဖို့တော့လူတယ်ဘာလို့ခရစ်သူငယ်ဆိုတဲ့အခါကျတော့ကျွန်တော်တို့ကဘယ်ခရစ်သူငယ်ခရစ်သူငယ်အားလုံးပြောနေတာလားနိုင်ငံသားမိဘတွေကမွေးလာတဲ့နိုင်ငံသားတွေဖြစ်တဲ့ကလေးတွေကိုပြောလာတာဆိုတဲ့ဟာကိုမကွဲပြားဘူးเนาะကျွန်တော်အဲဆိုရင်ကျွန်တော်အဲကျွန်မဆရာကျွန်မတို့ကလေ2019ဒီရှေ့ပိုင်းမှာတော့အရင်အစိုးရလက်ထက်ကလေးကဒီအရည်ဆွေးနွေးပွဲတွေအတိုင်းတိုင်းလုပ်ပြီးတော့မှကျွန်မတို့စီတည်လာတယ်ပေါ့လေဆိုတော့2019ခုနှစ်ကကျွန်မတို့လွတ်တော်မှာတင်ကြဲရအောင်ပါကျွန်တော်က website ပေါ်မှာတင်ပါတယ်ဆရာအဲ့ဒါကလေကျွန်မတို့ကအလွယ်တကူသွားပြီးတော့မှစီးလို့ရပါတယ်ဆရာအဲ့တော့ဒင်းစာမှာလည်းကြေညာထားတယ်ဆိုတဲ့အခါကျဒီဥပဒေလေ့လာခွင့်ရခဲ့ပါတယ်အဓိကတော့ဆရာပြောနေတာကဒီကလေးတင်ငယ်ဆိုတဲ့ဟာကနိုင်ငံသားလားနိုင်ငံသားမဟုတ်ဘူးဘယ်အဲ့ဒါ all ပေါ်နော်အားလုံးကလေးတွေကိုပြောတာလားတိကျကျွန်တော်တို့ဒါဥပဒေမှာကြစ်လက်သိသိပြီးတိကျဖြစ်ဖို့ရေးကြည့်တယ်လေကျွန်တော်တည်းဥပဒေစပြီးတော့မှစဉ်းစားရကြတော့တော့ကျွန်တော်စိတ်သက်ချေတွင်းတော့လည်းအများကြီးပဲအပြင်ကနေပြီးတော့မှ input ပေးခဲ့တာလို့ကျွန်တော်နားလဲပါတယ်နှစ်ကမေလကျွန်တော်သွားတဲ့ပွဲဆိုရင်အတီကအဲ့ဒါမျိုးတွေဟိုသွားဆွေးနွေးကြတာပေါ့လေအဲ့တော့အဲ့ဒီဥပဒေရဲ့နိုင်ငံတကာအမြင်ပေါ့အနှစ်သာရကိုကျွန်တော်သိကြပါလေဆရာတို့စတိကဆွေးရင်တော့ကဟာတကယ်ပဲဆွေးရင်ဇာဖြစ်သလားဒါမှမဟုတ်ဒီဟာကတာမန်ပဲဒီနိုင်ငံတကာစံအရရေးထားတဲ့ဥပဒေလားအဲ့ဒါလေးကျွန်တော်သိကလေးတငယ်တွေရဲ့အရေးနဲ့ပတ်သက်ပြီးတော့စဉ်းစားတော့မယ်နော်ဒီ strategy တွေချမယ် project တွေဆွဲတော့မယ်ဆိုလို့ရှိရင်ကျွန်တော်တို့အခြေခံအားဖြင့်မူဝါဒ၄ရပ်ပေါ်မှာစဉ်းစားရပါတယ်အဲ့ဒီမူဝါဒ၄ရပ်ဘာလဲဆိုလို့ရှိရင်ရှင်သန်ရေးဖွံ့ဖြိုးရေးနော်ခွဲခြားဆက်ဆံမှုမရှိစေရေးနဲ့ကလေးတငယ်တွေအကောင်းဆုံးအကျိုးဖြစ်ထွန်းစေရေးဆိုတဲ့မူဝါဒ၄ရပ်ပေါ်မှာအခြေပြုပြီးတော့ဒါစဉ်းစားကြပါတယ်အဲ့တော့ဒီကလေးတငယ်အခွင့်အရေးဆိုင်ရာကုလသမဂ္ဂ convention မှာရေးဆွဲထားတဲ့เนาะအချက်လက်တွေအားလုံးကဒီမော်ရာ၄ရက်ပေါ်မှာအခြေခံပြီးတော့ရေးဆွဲထားတာဖြစ်တယ်အဲ့ဒီဥပဒေအဲ့ဒီ convention ကိုလည်းနိုင်ငံတကာနိုင်ငံအကုန်လုံးကအမေရိကန်နိုင်ငံတခုတည်းကလွှဲရင်ကြံတဲ့နိုင်ငံအကုန်လုံးကဒါသဘောတူလက်မှတ်ရေးထိုးထားတာဖြစ်ပါတယ်အဲ့တော့အဲ့ဒီထဲမှာဆရာမပြောသွားတဲ့ခွဲခြားဆက်ဆံမရှိစေရဆိုတဲ့အချက်တစ်ချက်ပါတယ်အဲ့ဒါဆရာဘယ်လိုမြင်လဲဆရာမပြောသွားတဲ့ချက်တော့ရှိတာပေါ့အမေရိကန်တော့လက်မှတ်မထိုးတာကိုမြန်မာပြည်ကအဲ့ဒါလိုက်နာရမလားဆိုတဲ့အမေရိကန်ရှိမြန်မာကျွန်တော်ကတော့အဲ့ဒါမသိလို့ပွင့်နေမိမယ်နော်မြန်မာပြည်ကအဲ့ဒါကိုအဲ့ကွန်မရှင်ကိုထိုးထားသလားဆိုတော့ကျွန်တော်မသိဘူး။အော်ထိုးလိုက်ခဲ့တာ1990ခုနှစ်ခရဲရပါထိုးလိုက်ခဲ့တာ။အငင်းပွားနေတာအခုနိုင်ငံစံနှုန်းဆိုတာကျွန်တော်ကိုယ်ရဲ့အငင်းပွားနေတယ်။ဘာလို့နိုင်ငံစံနှုန်းဆိုတာကကျွန်တော်ရဲ့စံအားနဲ့နိုင်ငံစံနှုန်းမဖြစ်နိုင်ဘူးလား။ကွန်မရှင်နေလက်မှတ်ထိုးမယ်ဆိုရင်ကျွန်တော်နိုင်ငံတည်တဲ့ဥပဒေနဲ့ conflict မဖြစ်ဖို့အမြဲတမ်းထိုးရတယ်။အဲ့တော့အဓိကကဆရာပြောနေတဲ့ point ကဒီကလေးတွေကိုနိုင်ငံသားလားမသိအဲ့နိုင်ငံသားလားမသိဘေးကလေးကိုရည်ရွယ်တယ်လေဟုတ်ကဲ့အဲ့ဒါကွဲပြားဘာမှမကွဲပြားဘူးဆိုလို့ရှိရင်ကျွန်တော်တို့ကဘာဖြစ်ပါလဲအဲ့ဒါဘာမှမဲဆိုကျွန်တော်တို့ကအခုစိုးရိမ်နေလीခိုးလုံးကတချင်းကကျွန်တော်တို့ရဲ့ခေါင်းဆောင်တယောက်ပြောပြီးပေါ့တရုတ်ပြည်ရဲ့စပယ်ကြီးမူရဲအိန္ဒိယစပယ်ကြီးမူရဲဘင်္ဂလားဒေ့ရှ်ကမူဝေးလေးဆိုတော့ကျွန်တော်ဒီနေ့စိုးရိမ်နေတာကြီးကစိုးရိမ်နေတာကြီးကချိတ်နေတယ်လို့ကျွန်တော်ထင်တယ်အဓိကပါလေကျွန်တော်တို့နိုင်ငံတွေကိုတခြားနိုင်ငံကလူတွေဝင်ပြီးတော့မှလွှမ်းမိုးသွားမယ်လူမျိုးပြောက်လွှမ်းမိုးသွားနိုင်မယ်ကျွန်တော်အဲ့ရန်စိုးရိမ်နေပါဘူးလူမျိုးပြောက်သွားမယ်မြန်မာလူပြောက်သွားမယ်ဖြစ်လို့မှကျွန်တော်ဘာမှလုပ်လို့မရဘူးဆရာကျွန်တော်မေးချင်အတိအကကျွန်တော်သိချင်တဲ့ point ကဆရာပြောနေတဲ့ဟာပေါ့ရခိုင်ပြည်နယ်အနေနဲ့ဆိုလို့ရှိရင်တကယ်ပဲစိုးရင်ဆရာဖြစ်သလားဆိုတော့ဒီလိုမျိုးကလေးတွေအများကြီးပဲဖြစ်နေပြီးတော့မှမွေးစားခွင့်တွေကအဲ့နိုင်ငံသားတို့ဘာလို့မကွဲပြားလို့ရှိရင်ဒါကြီးကဒီကလေးတွေကဒီမသိတော်တဲ့နေရာတွေပေါ့ဥမာလူမျိုးကြားတွေမွေးစားတာတို့ဘာသာကြားတွေမွေးစားတာတို့ဖြစ်သွားနိုင်သလားအဲ့ဒါမျိုးဆရာဘယ်လိုစဉ်းစားမိလဲမြန်မာနိုင်ငံတိုင်းရင်းသားကလေးငယ်တွေကိုပဲအဓိကထားပြီးတော့ဟိုပြည်သူစောင်းရှောင်းနေတယ်ဆိုတော့ဟိုအဲ့လိုမျိုးရောလူရောရမှာပေါ့နော်လူမျိုးရောရမှာဆိုတော့စိုးရင်ပါတယ်အဲ့ဒါလေးကိုဟာလေကျွန်မတခုရှင်းပြန်ရှင်းစင်တာကလေဟိုဟာနဲ့နိုင်ငံသားဖြစ်ခွင့်နဲ့မွေးစားခွင့်နဲ့ဘာမှမဆိုင်ပါဘူးဒီဥပဒေမှာဆိုလို့ရှိရင်ဒါကိုလည်းအတည်လင်းပဲပြောထားတာဖြစ်ပါတယ်မွေးစားတော့မယ်ဆိုရင်တော့ကျွန်မတို့ကမှတ်ပုံတင်ရရှိထမ်းမှာပေါ့နော်လူမှုဝင်လည်းကယ်ဆယ်ရေးနဲ့ပြန်လည်ညှထားရောက်ဝင်ကြီးဌာနမှာရှောက်လာတင်ရတာပါရှောက်လာတင်တဲ့အခါမှာတကယ်မိဘမဲ့လားမိဘအုပ်ထိန်းနန်းတဲ့ကလေးလားတကယ်မိဘနဲ့ကွဲကွာပြီးဆွေမျိုးသားချင်းစောက်ရှောက်တဲ့ကလေးလားဘယ်လိုအဲ့လိုအချက်လက်တွေပုံမှာမှရှောက်လာတင်ရတာပါအဲ့ဒါကိုကျွန်တော်တို့ရဲ့ဒီမှတ်ပုံတင်အရာရှိတာစစ်ဆေးရပါတယ်စစ်ဆေးတဲ့အခါမှာခွင့်ပြုရှင်မခုခွင့်ပြုရှင်ကိုလုံးလို့ရတာဖြစ်ပါတယ်ပေါ့နော်ဆိုတော့ဒါကမွေးစားတာပါ
ဒီနိုင်ငံသားဖြစ်တာနဲ့ကြတော့လုံးဝမဆိုင်ပါဘူးဆိုတော့ဥပဒေမှာဟိုဟာဘူးပေါ့ကျွန်တော်တို့ပြဋ္ဌာန်းထားတာပါနိုင်ငံသားဖြစ်စေဒီနိုင်ငံသားဖြစ်ဥပဒေစစ်စစ်ဥပဒေရဖြစ်မှာပါပြီးတော့စစ်စစ်ဥပဒေရပုံမှန်မှာဆိုလို့ရှိရင်လေနိုင်ငံသားဖြစ်စေနိုင်ငံသားပြည်ဝင်ရသူဖြစ်စေအဲ့နိုင်ငံသားဖြစ်စေမွေးစားတဲ့ကလေးကနိုင်ငံသားမဖြစ်ဘူးဆိုတော့အတိတ်ပဲပါတယ်ပုံမှန
ပြောနေတာရှိတယ်လူမျိုးရင်းနဲ့အမြဲတမ်းရောထွေးနေပြောတယ်ကျွန်တော်ပို့အနေနဲ့ပြောဘာသာကြားတွေကမြန်မာတိုင်းသားကလေးငယ်တွေကိုမွေးစားလိုက်ပြီးတော့မှသူတို့ဘာသာဇက်ကိုတွင်းလိုက်မှာကိုစိတ်ပူတယ်နောက်တစ်ခုကကျတော့နိုင်ငံသားဖြစ်နေပြီးသားလူတွေကနိုင်ငံသားမဖြစ်သေးတဲ့ကလေးတငယ်တွေကိုမွေးစားပြီးတော့မှမြန်မာနိုင်ငံသားဖြစ်သွားလို့ရှိရင်ကြားကြားလို့ရှိရင်လူကြီးတွေများလာပြီးတော့မှမြန်မာလူမျိုးတွေအတွက်ပြောက်သွားနိုင်မလားပေါ့နှစ်ကြာလို့ရှိရင်ဆိုတဲ့ဟာအခုလည်းမကြခင်ကိုညင်းညင်းဟာဘင်္ဂလားဒေ့ရှ်ကိုထွက်သွားတဲ့လူကကိုဝင်ဆောင်နေတဲ့အများကြီးပဲလေပြန်လာတော့ဒီမှာမွေးဖွားလို့ရှိရင်ဒါကကျွန်တော်စဉ်းစားမှာဆရာမအဲ့ဒါဘယ်လိုညင်းလဲအဲ့တော့ကလေးစငယ်အခွင့်ရေးလို့ပြောလိုက်ရင်ခွဲခြားဆက်ဆံမှုမရှိစေရေးရတော့ဒါပါတယ်ပေါ့နော်ဒီအခွင့်အရေးကိုဒီကလေးတွေမွေးဖွားရနိုင်ငံမှာရှိတဲ့အစိုးရကဖြည့်ဆည်းပေးရမှာဖြစ်တယ်အဲ့တော့ဒီကလေးတယောက်ကရှင်သန်ဖို့ဖွင့်ပြိုးဖို့အခွင့်အရေးကိုရရှိဖို့အတွက်ဆိုလို့ရှင်သူကမွေးစရင်ကိုတော့အ ਨੇ ဆုံးဒါရရမယ်ပေါ့နော်ဒါပေမဲ့ကျွန်မတို့နိုင်ငံရဲ့နိုင်ငံသားဖြစ်ခြင်းဥပဒေမှာနိုင်ငံခြားသားဖြစ်စီနိုင်ငံသားဖြစ်စီအဲ့နိုင်ငံသားဖြစ်စီမွေးဖွားတဲ့နိုင်ငံခြားသားကလေးတယောက်ကိုဖြစ်ဖြစ်မွေးဖွားလိုက်တယ်ဆိုလို့မွေးဖွားတယ်ဆိုတာလေမွေးစားလိုက်တယ်ဆိုလို့ရှင်အဲ့ဒီကလေးကနိုင်ငံသားမဖြစ်လာဘူးဆိုပြီးတော့ရေးတာအတိအကျစကလုံးတော့ကျွန်မမပြောနိုင်ဘူးပေါ့နော်အဲ့လိုမဖြစ်ဘူးဆိုတော့ကျမတို့ကအခုလိုမျိုးခုနဟိုကလေးကမွေးစရင်ရပြီးကြီးလာရင်နိုင်ငံသားဖြစ်သွားမှာပဲဆိုတဲ့ဟာကတော့တကယ်တော့စိတ်ကူးရင်အိမ်မက်လို့ပဲကျမပြောချင်တယ်ဒါမဖြစ်နိုင်အခုဆွေးတော့ကတော့ဆရာကြားမှာပဲဒီဆရာပြောနေတဲ့ဆွေးရင်တော့ကဟာဆရာတို့နဲ့ဆွေးရင်တော့ကနဲ့ထက်တူကြတာโอเคကြပါတယ်ကျွန်တော်တို့ EPC ကနေပြီးတော့ပြတင်းတာတော့လူမျိုးเจ้าတော့ဟိုကမွေးစားခွင့်မပြုပါဘူးလက်ဟိုလူမျိုးเจ้าလည်းဟိုကကျွန်တော်တို့ကလက်ခံပြီးတော့မွေးစားပါအောင်ကြခိုင်ကလေးငယ်တွေတော့ဟိုဘာသာကြားတွေကတော့လိုမျိုးမွေးကြပါတယ်ယူပြီးတော့မွေးကြတယ်သူတို့ဘာသာကိုတွင်းလိုက်တယ်အဲကျွန်တော်တို့ကအဲ့လိုမျိုးလေးတွေရှိတော့ကျွန်တော်တို့ဟိုကော်မတီကနေပြီးတော့အဲ့လိုဟိုလူမျိုးကြားလက်ထဲကိုမရောက်စေချင်လို့ကိုယ်တိုင်းရင်းသားကလေးငယ်လေးကိုကျွန်တော်တို့ကနေပြီးတော့အဲ့လိုထိန်းသိမ်းစောင့်ကြောင်းထားတာဖြစ်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာအခုတော့ကျွန်တော်တို့ဒီနေ့ကောင်းစင်နဲ့ပတ်သက်တဲ့သတင်းပေးပို့ချက်ကိုအရင်ကြည့်ပါဦးခင်ဗျာမြန်မာနိုင်ငံကလေးသူငယ်ဥပဒေကို1993ခုနှစ်မှာပြဋ္ဌာန်းခဲ့ပါတယ်။ဒီဥပဒေကိုမြန်မာနိုင်ငံမှာအခုထိကျင့်သုံးနေရဆဲဖြစ်ပြီးတော့ဥပဒေထဲမှာကလေးအခွင့်အရေးအလုံးပြည့်စုံအောင်မပါဝင်သေးတဲ့အတွက်ကြောင့်မလို့ခင်းနဲ့အညီပြင်ဆင်ဖို့ဥပဒေမူကြမ်းထုတ်ပြီးတော့လွတ်တော်ကိုတင်ခဲ့ပါတယ်။အဲဒီနောက်ပိုင်းကလေးသူငယ်အခွင့်အရေးဆိုင်ရာဥပဒေကျမ်းပါအခန်း၈ကကလေးသူငယ်ကိုမွေးသားခြင်းခေါင်းစဉ်မှာတော့လွတ်တော်အတွင်းရောအပြင်မှာပါငြင်းပွားမှုတွေဖြစ်လာခဲ့ပါတယ်။ဒီကောင်းတဲ့အောက်ကပုံမှန်33ခါခွဲပါမွေးစားကလေးငယ်တူသည်မွေးသားမိဘနှင့်သက်ဆိုင်သည့်ဥပဒေသို့မဟုတ်ဒလေထုံနှံ့ဥပဒေနှင့်အညီမွေးစားမိဘ၏အခြားသားသမီးများကဲ့သို့ပင်အငွေဆက်ခံရန်အခွင့်အရေးအပါဝင်တူညီသောအခြားအခွင့်အရေးများရရှိစေရမည်ဆိုတဲ့အချက်ဖြစ်ပြီးဒီအချက်အရနိုင်ငံသားမဟုတ်တဲ့ကလေးတွေကိုမွေးစားပြီးတော့နိုင်ငံသားဖြစ်စေနိုင်မဲ့ဥပဒေအဖြစ်ယူဆနေကြတာပါမျိုးသားကိုယ်စားလှယ်ဗိုလ်မှူးဇော်ဝင်းဦးကဥပဒေကျမ်းမှာပြဋ္ဌာန်းချက်အချို့ဟာနိုင်ငံသားမဟုတ်တဲ့ဘင်္ဂလီကလေးငယ်တွေကိုနိုင်ငံသားဖြစ်ခွင့်ရထားသူဘင်္ဂလီများကတရားဝင်မွေးစားခွင့်လွယ်ကူစွာရရှိသွားစေမယ့်ပြဋ္ဌာန်းချက်များဖြစ်နေတယ်လို့လွတ်တော်မှာပြောဆိုခဲ့ပါတယ်။ဒီဥပဒေနဲ့ပတ်သက်ပြီးပြည်ထောင်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီဦးဆောင်တဲ့ဆန္ဒပြပွဲတွေလည်းနေရာအနှံ့ပေါ်ထွက်လာခဲ့ပါတယ်။ဆန္ဒပြပွဲဖြစ်ပွားပြီးနောက်ပိုင်းဇွန်လ25ရက်နေ့မှာတော့အလုံသမားလူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဦးသိန်းဆွေကပြည်ထောင်စုလွှတ်တော်ကအတည်ပြုတဲ့ကလေးသူငယ်အခွင့်အရေးဥပဒေပါမွေးစားခွင့်ဆိုင်ရာပြင်ဆင်ချက်အပေါ်စိုးရိမ်ပူပန်ခြင်းမဖြစ်ရန်နဲ့မွေးစားကလေးများနိုင်ငံသားဖြစ်မှုမဖြစ်မှုကို1982နိုင်ငံသားဥပဒေဖြင့်သာဆောင်ရွက်မယ်လို့မီဒီယာတွေကပြောကြားခဲ့ပါတယ်။1982ခုနှစ်မြန်မာနိုင်ငံသားဥပဒေပုံမှန်83မှာတော့နိုင်ငံသားအဲနိုင်ငံသားနိုင်ငံသားပြုခွင့်ရသူတို့ရဲ့မွေးစားခြင်းခံရသောနိုင်ငံသားတဦးသည်နိုင်ငံသားသို့မဟုတ်အဲနိုင်ငံသားသို့မဟုတ်နိုင်ငံသားပြုခွင့်ရသူအဖြစ်ကိုမရရှိစေရဟုဖော်ပြထားပါတယ်ခင်ဗျာ။ကျွန်တော်တို့ဒီဒီဘက်ကပြန်ကြိုဆိုပါတယ်ကျွန်တော်တို့ဒီနေ့ဆွေးနွေးနေတာကတော့မြန်မာနိုင်ငံမှာဥပဒေမူကြမ်းလို့ပြောမှာပေါ့တိုးတော်လည်းပဲပြည်အောင်စုလွတ်တော်ကအတည်ပြုပြီးသားဥပဒေဖြစ်ပါတယ်ကလေးတငယ်အခွင့်အရေးဆိုင်ဥပဒေကဘယ်လောက်ထိမြန်မာပြည်နဲ့ကိုက်တယ်လဲဘာတွေစိုးရိမ်စရာရှိနေတယ်လဲနိုင်ငံကစံနေနဲ့ကျွန်တော်တို့မြန်မာနိုင်ငံစံနေနဲ့နှစ်ခုကြားမှာပေါ့ကျွန်တော်တို့ဘာတွေချိန်ဆစရာရှိတယ်ဆိုတော့ကျွန်တော်ဆွေးနွေးနေကြတာဖြစ်ပါတယ်အဲ့တော့စောစောတော့ကျွန်တော်တို့ပုံမှန်33ကိစ္စပြောပါတယ်အဲ့ဒါတော့အမွေဆက်ခံခွင့်အဲ့ဒါကဆရာတို့အဓိကဆွေးနေတာ
ပါတယ်ဒီကကျွန်တော်တို့ဒီမှာမရှိကြောင်းနိုင်တဲ့ပစ္စည်းတွေပိုင်ဆိုင်နာတွေဖြစ်သွားရင်အများကြီးပဲကျွန်တော်တို့စိုးရိမ်တော့ကြီးရှိပါအဲ့ဒါတကယ်ဖြစ်လာနိုင်သလားကျွန်တော်သိချင်ပါနောက်တစ်ခုကတော့ဆရာစိုးတော်ဆရာမတို့ဆွေးနွေးသွားတဲ့အချက်တစ်ချက်ပါပါတယ်ဆက်စပ်နေဥပဒေရှိပြီးသားဖြစ်တဲ့အတွက်ကြောင့်မို့လို့နိုင်ငံသားမဟုတ်တဲ့မျိုးသားကလေးကနိုင်ငံသားမဖြစ်နိုင်ဘူးဆိုတဲ
ဒီတော့အနာဂတ်နိုင်ငံတော်တည်တည်ဆောင်ဖို့ဆိုရင်ဒီဥပဒေဟာမဖြစ်မနေလိုမှာပါအခုအဓိကအရင်ဘွားဆိုရင်နေတဲ့ပြဿနာကမွေးစားခြင်းမွေးစားခြင်းဆိုတာကကျွန်တော်တို့ရှေးအတီတီဘမဘရင်နေလက်ထက်တည်းကရှိတာကိဝင်မင်းကြီးရဲ့အထတန်ကေပဝဒနာကျမ်းအပါဝေအမွေခံကျမ်းနေမှာကိတိမာတာကိတိမာဆိုတာကအမွေခံဖြစ်အထင်ရှားမွေးစားတဲ့တာအဲ့ဒါတွေကဘယ်ဟာဖြစ် ကိတိမမွေးစားခြင်းမဟုတ်ဘူးညင်းလာတော့အင်္ဂလိပ်လေအုပ်ဆိုးလာရောလေးဆက်တက်မှာကိတိမမွေးစားခြင်းမဟုတ်ဘူးဥပဒေပြဌာန်းတယ်အဲ့ဒီဥပဒေဒီနေ့အထိရှိတယ်ဒီမှာလဲပြဿနာရှိခဲ့တာပဲနိုင်ငံသားတယောက်ကိုဥပမာပြတရုတ်ကြီးကလိုင်းဂျုံမုတ်အင်္ဂလိပ်ကြီးသူတို့မျိုးနွယ်တယောက်ယောက် FRC ဖြစ်နေတယ်သူကတော့နိုင်ငံသားရထားတယ်အဲ့ဒီကလေးကောက်မွေးစားလိုက်မယ်သူနိုင်ငံသားဖြစ်သွားပြီဒါမျိုးပမာပြီမှာလာမဆန်းနဲ့မရဘူးလို့1980တည်းကထုံးဖွဲ့ခဲ့တယ် ထုံးဖွဲ့တာကအထူးပြဿနာအဖြစ်ခုံဆုံးကြီးခုံရုံးတိုက်တယ်ဒေါက်တာမောင်မောင်အမှုပြုတယ်ကျွန်တော်တို့လေးစားတဲ့ဥပဒေပညာရှင်ကြီးဦးကျော်စံဦးဦးသက်ဖေးကျမ်းပြုဆရာကြီးသူတို့ထုံးဖွဲ့တာဒီလိုမွေးစားရုံနဲ့ဘယ်လာနိုင်ငံသားဖြစ်ရမှာလဲကွာတဲ့နိုင်ငံသားဖြစ်မှုဥပဒေအရအရေးချင်းနေပြည့်စုံမှသာနိုင်ငံသားဖြစ်မှာပေါ့တဲ့အဲ့ဒါ1980မြန်မာနိုင်ငံစီရင်ထုံးစာမျက်နှာ20နှစ်ပါလား
ေးစားပြီးတော့ဗမာအခွင့်အရေးတွေစုပ်ယူဖို့စူးစမ်းတာကိုကျွန်တော်တို့တိုင်းပြည်ကခွင့်မပြုခဲ့ဘူး1996မှာအန်ကုန်နယ်နိုင်ငံတော်ဆိုတဲ့စီရင်ထုံးဖြစ်လာတယ်အဲ့တော့ဒလိထုံနှံဥပဒေဆိုတာဟာမွေးစားရုံမျှနဲ့နိုင်ငံသားဖြစ်မှုကိုပြဋ္ဌာန်းပေးတာလားမဟုတ်ဘူးတဲ့အဲ့ဒီလိုလူတွေနိုင်ငံသားတွေအမွေဆက်ခံခွင့်ရှိခြင်းမရှိခြင်းဆိုတာဟာနိုင်ငံရေးမဟုတ်ဘူးလူမှုရေးလည်းမဟုတ်ဘူးဥပဒေ1989ခုနှစ်ဥပဒေရှိပြီးသားသေသူအမွေရှင်နိုင်ငံသားကြီးသေရင်သူဟာဗုဒ္ဓဘာသာပဲဖြစ်နေပါစေနိုင်ငံသားဖြစ်ပြီဆိုရင်အစ္စလာမ်ပဲဖြစ်ပါစေခရစ်ယာန်ပဲဖြစ်ပါစေဒလိထုံနှံဥပဒေနဲ့မရတော့ဘူးပြည်ထောင်စုဝန်ကြီးတင်းပုံမှန်3နေ6နေရှိတယ်စီစစ်ပြီးတော့မှရထိုက်ရင်ရမယ်အဲ့လိုဆိုရင်ဒီစိုးရင်တော့ကတည်းကဥပဒေမကြည့်ပဲရောက်နေတဲ့စိုးရင်တော့ကလို့ကျွန်တော်ပြောချင်တယ်အဲ့တော့ဆရာနိုင်ငံသားကိစ္စကိုပြောသွားတယ်နောက်တစ်ခုကကျတော့အမွေဆက်ခံခွင့်ကိစ္စကိုပြောအဲ့တော့ဒီဥပဒေကိုအဓိပ္ပာယ်ဖွင့်မယ်ဆိုရင်ဥပဒေတရားကိုအဓိပ္ပာယ်ဖွင့်ရင် definition နေရည်ရွယ်ချက်တွေကိုပြစ်ပယ်လို့မရမွေးစားခြင်းကိုရေဘူးရလေးပြဋ္ဌာန်းတာမဟုတ်ဘူးအခန်း၈ဆိုပြီးတော့တရားခွဲခြားထားတယ်အဲ့ဒီထဲမှာမှမွေးစားခံမဲ့လူကလည်းပဲသတ်မှတ်တဲ့ဥပဒေစာနှုန်းတွေနဲ့ညီပါမှမွေးစားနိုင်တယ်။ဒါနဲ့တည်းမရသေးဘူး။မွေးစားခံရမယ့်ကလေးဟာဘယ်လိုဖြစ်ရမလဲဆိုတဲ့ကန့်သတ်ချက်တွေလည်းရှိသေးတယ်။ဒါနဲ့တည်းမကသေးဘူး။တည်ဆဲဖြစ်တဲ့ကိတ္တိမှမွေးစားခြင်းမှတ်ပုံဥပဒေနဲ့လည်းချိတ်ဆက်ပြီးဌာနချင်းဆောင်ရွက်ဖို့အထိပြဋ္ဌာန်းထားသေးတယ်။ဆိုရင်ဘယ်လိုဟာဒီဦးများသွားပြီးစိုးရိမ်နေကြသလဲလို့မေးခွန်းထုတ်เสียဖြစ်လာဘူးလား။1982ပုံမှန်83မှာနိုင်ပြုဧည့်တွေမွေးစားခြင်းခံရုံနဲ့နိုင်ငံသားတွေတယောက်ဟာနိုင်ပြုဧည့်ဖြစ်မလာဘူးလို့တိတိလေးလေးပြောပြီးသားဒါကမှစိုးရင်သေးတယ်ဆိုရင်တော့တစ်တေသူရဲ့စိုးရင်မှုမျိုးလားလို့ကျွန်တော်မိကုန်းထုတ်ရပါရှာကျွန်တော်ခဏကြာမှကျန်တဲ့အပိုင်းတစ်ချက်ဆွေးနွေးရရှာကျွန်တော်ကြည်ကြပြပြလေးဆွေးနွေးသွားပါတယ်ဒါတရားအစမှာဆရာပြောသွားတဲ့ပုံမှန်တစ်ခုရှိရနော်အဲ့ဒါကရှိနေတဲ့ဥပဒေကိုပြန်ပြီးတော့ကြော်လုံသွားမလားဆိုတဲ့25ဆိုတာအငင်းပွားစီကကျွန်တော်ပြောချင်ပါဟုတ်ကဲ့ပြောပါဆရာဒါဆိုတော့ဒီဥစ္စာတစ်ချိန်မှာကျွန်တော်တို့အဲ့လိုမခွဲခြားဘဲနဲ့ထားလို့ဒီလိုကျွန်တော်တို့နိုင်ငံသားကလေးတွေများဘာသာကွဲကလေးတွေများကွန်းတက်လာပြီးပြည်နယ်တစ်ခုတိုင်းပြည်တစ်ခုလွတ်တော်မှာသူကတောင်းဆိုမယ်ဆိုရင်ဒီဥပဒေဘာဖြစ်သွားမလဲအဲ့တော့ပဲရှင်းပြလိုက်ပါအဲ့ဒါဆိုရင်ကျွန်တော်တို့ဟောပါလေအဲ့ဒါပဲမဖြစ်ဘူးဆိုတဲ့ကိစ္စကိုကျွန်တော်တို့အစဉ်အဆက်ရှင်းပြတာပါနောက်တစ်ခုကတော့အစစ်စစ်မှာကွန်ပတီတင်ရှိတယ်ပြီးတဲ့ခါကျတော့ကျွန်တော်တို့ကနီးဥပဒေမှာဆိုလို့ရှိရင်လည်းကျွန်တော်တို့ကပုံမပီးကောင်းမွန်ပြီးတော့ကျွန်တော်တို့ဒီဆိုရင်မှုတွေမရှိအောင်လို့ပြန်လဲပြီးတော့မှပြင်ဆင်နိုင်တာတွေလည်းရှိပါသေးတယ်ဆိုတဲ့ခါကျတော့ကျွန်တော်ကတခုပဲတောင်းဆိုချင်တာပါအခုကဒီဥပဒေကိုမဖက်ရဘဲနဲ့ဟိုဆိုရင်နေတဲ့ပုံစံဖြစ်တဲ့ခါကျတော့လေကျွန်တော်တို့တေချာဖက်ပါကျွန်တော်တို့မှာဒီဥပဒေပြုပြီးပြန်လဲစီစစ်တဲ့လုပ်ငန်းစဉ်တွေကိုလည်းစပြီးအကောင့်တွေဖုံးနေပြီးဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့နိုင်ငံအတွက်အကျိုးမရှိဘူးဆိုလို့ရှိရင်ကကျွန်တော်တို့နိုင်ငံသူနိုင်ငံသားတွေရဲ့ဆန္ဒနဲ့အညီကျွန်တော်တို့ကပြန်လဲပြီးတော့မယ်စစ်စစ်မှလည်းဖြစ်တယ်ပေါ့နော်ဆရာမပြောပါဘူးဆရာပြောသားလဲဆိုရင်တော့ကလောကကြီးမှာလူရယ်လို့ဖြစ်လာတယ်ဆိုတာလွယ်လွယ်ကူကူလူဖြစ်လာတာမဟုတ်ဘူးဖြစ်လာတဲ့ကလေးတိုင်းကိုလည်းရှင်သန်ဖို့ဖွံ့ဖြိုးဖို့လှုပ်ဖေးဖို့ဆိုတာကအစိုးရတိုင်းမှာတာဝန်ရှိတယ်အဲ့ဒီတာဝန်ကလည်းဒီကလေးငယ်အခွင့်အရေးအရာဖြစ်နေတယ်နောက်တစ်ခုကဒီကလေးငယ်ဥပဒေကလည်းဒီခုနကတော့ပြောတယ်
ဒီကကျွန်တော်သိချင်တဲ့ပွိုင်ကဆရာပြောနေတဲ့ဟာပေါ့ဒီကလေးတွေကခွင့်ရေးဆိုင်ရာကုလသမဂ္ဂကွန်ဗင်းရှင်းနဲ့အညီရေးဆွဲထားတာဖြစ်တဲ့အတွက်ကြောင့်ဒီလိုပုံစံမျိုးဖြစ်တယ်အဲ့ဒါဆိုလို့ရှိရင်ဆရာပြောနေတဲ့ဒီဥပဒေထဲမှာနိုင်ငံသားတို့အဲ့နိုင်ငံသားတို့အတိအကျထည့်လိုက်ရင်ရောဘာဖြစ်မှာလဲ မရဘူးလားဗျအဲ့ဒါဆရာနိုင်ငံတကာဆန်တဲ့မြလွဲနေသလားနိုင်ငံသားဖြစ်ရှင်ဒီကျွန်တော်တို့ကဝန်ကြီးဌာနတည်နိုင်ငံသားဖြစ်ဖို့ဆိုတာဒါကလူဝန်ကြီးဌာနတစ်ခုပါရှင်အခုကျွန်တော်တို့ကကလေးဒီဥပဒေဒီလူမှုဝန်ထမ်းကယ်ဆယ်ရေးနဲ့ပြန်လည်ညှိနှိုင်းဝန်ကြီးဌာနပါအဲ့တော့ကလေးကိုပြုစုဆောင်ရှောက်ဖို့ဖွံ့ဖြိုးဖို့တောက်တဲ့ဝန်ကြီးဌာနနဲ့နိုင်ငံသားဖြစ်တဲ့ဝန်
sura, gula sama sura, dua alam dua biola. Cenderu nengen tisa gune gua, cenderu nengen gua be, hanya lobi cenderu kelu am. Gula ni biola cenderu dia le. Amerika nengen tu lemah macam tu, balu macam tu. Tu lo demosi uzuan ni nengen macam tu sura. Cenderu nengen ni dia. Siapa ni baby lom ni dah, cenderu tanya apa sih? Cenderu Amerika nol lemah tu leha you, cenderu apa bilu senar ni le, apa bilu cenderu lain nama le sura biwa. Eh lalu cenderu ni sama le. เส้นหน้าพี่บอกเอร่าเสียเปล่าไม่กงเสียเปล่าแต่มาเส้นหน้าตัวนั่งงานดีเดียวคนเยี่ยวเลยมันมาทบไปไม่เลยตัวนั่งงานมาชีวิตคลีรีกงลงเงี้ยคนเยี่ยวรอเปียงตัวลูกเบี้ยไหนเนี่ยตัวนั่งงานอุปยังตัวอะไรคลีรีอยู่เลยจังหวะถูกมาเลยส่วนใหญ่ดิเซเบอร์ลงว่าตัวดิเซเบอร์100%เอาตรงพี่เด็กแต่ไม่หัวใจจะจ้องแต่ไหนเนี่ยนั่งงานเปียงอะไรจะนั่งงานเปียงอะไรคลีเวทตัวกิ้วใส่เด็กจ้องท่าเลย เอลูมิโนสโรตัวนั่งงานตัวนั่งงานคลีปเนี่ยแต่ช้านั่งงานเปียงอะไรคลีเรียคนเยี่ยงกว่าเปียสมัตุรันลูกเบี้ยไหนเนี่ยตัวเปียเพื่อจะจ้างแล้วมาทูจินมาทูจินเนี่ยหรอมาใส่มือจะมาเรื่อยแล้วมาทูร่าเลยได้ไหมจะมาเรื่อยงั้นมาคลีเรียมีบ้านแม่กี่หาเรียมย้ายสิเดเนาะเซเบสิตันคันนี้อะไรคลีเรียย้ายสิเดเนาะอันนี้ส่งเปียญาติจังกูไม่ย้ายคลีเรียลูกนี่อะไรคลีเรียได้เรียมย้ายสิเรียเลย เออจะมาดูดีแล้วมาทัวร์มาทัวร์แท้แต่แกลูกเบี้ยตลาดสุริยาพอมาคลีตั้งเงี้ยเรียกคนเยี่ยมแต่แกพิมพ์ยาวลงนี่ตลาดสุริยาพอมาไว้จะมาจิกแต่เราจะเราเยี่ยมสุริยาบ้านสุริยาแต่มีเอกมาพูดมิวสิกเลยใช่ไหมที่มวยซาลาอีปาร์เราจะเราหุ่นเราไม่ปีมาเลยส่วนจะใช่ไหมตัวเด็กพี่ตัวอายุยาวเลยกูน่ารู้ก่อนแต่พี่จูนเนี่ยเขาไม่จูนเราไปดูที่อุบลเนี่ยเราดูอุบลเป็นความมุ่งมั่นเนี่ยเราส่วนเนี่ยวันนี้เราเนี่ยจะเราโชคจะ
ဆိုပြင်အဲ့လိုစိုးရင်စားရှိပါတယ်လူမျိုးကြီးတွေပါရောဇာတို့တိချာဖက်ဖက်ကြည့်ဥပဒေရောကျွန်တော်တို့တော့တိတ်လည်းနားမလည်ဘူးဖက်လည်းဖက်ရကြည့်အောင်ဒါပေမဲ့စိတ်ပူလာတော့စိတ်ပူပါတော့ဟုတ်ကဲ့ပါတခိုင်တပြီလုံးမှလည်းအဲ့လိုမျိုးတွေအများကြီးဖြစ်စင်နေကြားမိတွေ့မိတာနေလားတခိုင်တပြီနေလုံးမှအဲ့လိုလူမျိုးကြားလက်တဲကိုရောက်သွားတဲ့ဟိုတိုင်းရင်းသားကလေးလည်းအများကြီးရှိပါတယ်ရှိခဲ့ပါတယ်တကယ်တော့လေဒီဥတွေကလည်းကျမတို့ဒါပဲကျွန်တော်တို့နိုင်ငံမှာလေဒီစစ်ပေးကြောင့်ပဲဖြစ်စေစည်ရင်ပွဲတင်မှုကြောင့်ဖြစ်စေပြည်သူဆောင်ရှောက်ဖို့လိုတဲ့ခလေးတွေအများကြီးပါဆိုတဲ့အခါကျတော့ဒီလိုခလေးတွေကိုကျမတို့ကနိုင်ငံအတော်ဝင်ယူပြီးပြည်သူဆောင်ရှောက်နိုင်အောင်လို့ပဲကိုမှဒီဥပဒေပေါ်လာတာလည်းဖြစ်ပါတယ်ပြီးတော့လည်းဆရာတို့အနေနဲ့ကျမမြင့်တရဲခံတာတော့လေဟိုဆရာတို့အသေးချာလေ့လာဖို့လည်းဟိုကျမတို့မြင့်တရဲခံမှာဒါမှသာကျမတို့အတူတူအလက်တွေလုပ်လို့ရမှာပေါ့နော်အကယ်၍ဒီဥပဒေကကျွန်တော်ပြန်စဉ်းစားကြည့်တယ်ထိုင်းနိုင်ငံမှာပမာလို့ဒီမှာအများကြီးရှိတယ် registration မလုပ်ဘူးမလုပ်တဲ့ခါကျတော့ထိုင်းကသူကကျမ်းမာရေးဆောင်ရှောက်မှုကိစ္စတွေရောတခြားဥပဒေဆိုင်ရာကိစ္စတွေနဲ့ပတ်သက်ပြီးသူက manage လုပ်ဖို့အရန်ခက်တယ်အဲ့တော့ registration လုပ်ကြပါ register လုပ်ကြပါဆိုပြောတယ်ကျွန်တော်တို့ကစနစ်တကျက register လုပ်လိုက်လို့ရှိရင် manage လုပ်ရတာပုံပြီးလွယ်သွားဘူးလားဆရာတို့စိုးရင်တော့ကောက်ဖို့တော့မှပြန်ပြီးတော့မှဖြည့်ရှင်းပေးရမရောက်ဘူးလားဆိုတဲ့စဉ်းစားချက်တစ်ချက်ကျွန်တော်မှပေါ်လာတာရှိတယ်အဲ့ဒါလည်းမဖြစ်နိုင်ဘူးလားဆရာထိုင်းမှာကျွန်တော်နိုင်ငံသားတွေမြန်မာနိုင်ငံသားတွေ6သန်းရှိတယ် no problem တည်နေလည်းမတောင်းပြဿနာလည်းမရှိဘူးကျွန်တော်တို့ဆိုရင်တော့အဲ့ဒါပဲအခုကျွန်တော်တို့နိုင်ငံမှာဖြစ်နေတဲ့ကိစ္စအဲ့အတွက်ကျွန်တော်အနောက်တကားမှာဖြစ်နေတာအဲ့ဒါတွေမဟုတ်ဘူးကျွန်တော်တို့ကတနင်္လာဆိုပြီးတော့တူရီတခုလုပ်လိုက်ပြီးပါဝါမှာဒါကိုကျွန်တော်တို့ကဆိုရင်တော့အဲ့တော့ကလေးတွေအများကြီးရှိနေတယ်မြန်မာပြည်မှာစစ်ဘေးကြောင့်ပြေးရတဲ့ကလေးတွေရှိတယ်စေးရလို့မိဘကြောင်းမထားနိုင်လို့တဘာဝဘေးကြောင့် Nuggets တော့ဆိုအများကြီးပြေးလာတယ်ဆိုတာမနေ့တော့ကကျွန်တော်တို့ထောက်ကျမ်းဘက်မှာရှိတယ်ဖုန်းကြောင်ဘက်ကကြောင်တွေကြောင်ရောက်ပါတယ်အဲ့ဒီမှာလည်းနိုင်ငံကျွန်တော်တို့မြန်မာနိုင်ငံအတွင်းမှာရှိတဲ့နေဆောင်ကကလေးတွေရောက်နေတာရှိပါတယ်အဲ့ဒီမှာရှိတဲ့တန်ဃာတွေရဲ့အမြင်လည်းရှိပါတယ်ပြီးတော့မှတခြားအပြင်ကပညာရှင်တွေရဲ့အမြင်လည်းရှိပါတယ်အဲ့ဒါလေးကျွန်တော်တို့တစ်ချက်လောက်ကြည့်အောင်ကလေးနဲ့ပတ်သက်တဲ့ဥပဒေတွေလည်းအများကြီးရှိတာပါကလေးတွေကလည်းဒါတချို့ဦးဇင်းတို့ကြောင်မိဘမဲ့ကြောင်ဆိုပြီးတော့ဒါတချို့ကလေးတွေလာတောင်းတာတွေရှိတယ်မျိုးစားဖို့ရတယ်ဒါပေမဲ့ဦးဇင်းတို့အခုချိန်လေးတယောက်မှမပေးဘူးအခုဆိုတာကမြန်မာဗမာလူမျိုးတွေလည်းရှိတယ်နိုင်ငံခြားမှာနေတဲ့ဗမာတွေလည်းရှိတယ်ပြည်တွင်းရဲ့ဗမာတွေလည်းရှိတယ်အခုဦးဇင်းတို့ကမပေးဘူးဆိုတာကဘာလို့လဲဆိုတော့တချို့ကြတော့ဟို
Alul muda apa tu lah, tahun dua belas tu cuaca tapi ni tak bila membanyak tu, tu cuaca kain sahaja ni leh sih. Cuaca tu leh kain om kain binya ini tu tak bila kain sahaja tu, tu ah ni sahaja ni leh sih deh, buat hari jah leh tu jauh tu noh. Tama bila. Cuma tu dia usaha, muda aku cuma tu sih sih dah ga. Di tema di ada kelihatan yang kini saya ubah di mana, ya tanpa ada usaha. Mujizah jemah bangun lima wena ya siwa no, ya si kan ibu tua si ziyam. Aido di esalangu ubeh tuga lo, mujizah kau pilih sulle tu debo be. Ada soina di keledi di ubri haro di badau tu kuku kuen si dua rabo no. Tapi melu cemaru naupai ubri ya, cemaru ye human rights sulle oni human rights sulle pioni le ubri debo. Sura, sesi ni dia bawa bising. Ayo luda dia awal di, mimi cakap dia, yue cek muka gua mu, dia ambil lor, gua luya ni lah, ni. Dah clear dia, kau ini ubi tara ba. Dah clear dia, atas sini me, atas sini cichua me, penyari deh me, di clear dia lah mimi awal, biasa sama mulu resung, biasa sama mulu piya me. Ayo dia dia usah di, Islam pada muzah jenis ini, di lu lumu wena ya sih, tu ya terbawa sana bermale mudi bar. Cenaru TV tu bega pihon juzu baru, cenaru ini suni ni agak rok keliteng ke, kau ye sanya ubre. Pihon juzu doga TV biro ma, temanah si biro lari ubre, di ubre dia agak macam ane jadi, cenaru surau doga biro ma, cingkap juzu ane rapce baru. Ero cenaru le biro doga baru, tu latau ne lulus si de, tu mau biro keliti malu makan, nyetau kaya ma, tu sepu le biro baru. Di kulashi ubre jane ma, elumiu kaisari po, ma di muda aku elumiu haga, di elumiu malu makan. Kaliriu, amnya tuh deh biaya ni, kau gue biaya ni ngasih apa? Kau gue biaya ni mana? Papi lo leh so, diu beri di, di kaliteng area, acuo, cibiro, best one ni biro ma, dah tu yesway tarap cede, kuna biore, muzha jen, ne sai ne hama, kau gue bu biaya ni lu cuma lo jom mana? Okay, elo, cuno xiao le puan jema le, biro ma biaya gue le puan jema le. Cuno jenjo le pisa suju ba. 发现往前个乌布里嘛，现在就用下那个人家先的呀。现在就用个乌布里呀，搞么地的，绿豆耶。哎嘛，绿地的，咱们那个啥绿豆嘛，说过些来的巴比哦，酸味啦。他叫么绿？definition有八吧？下一面前呢，吃了的呀。definition呢，ingredients嘛，讲巴比啦吧。那为了哈的乌布里呀，牛布里呀，那么来的路，都会么烤嘛呢？其实比罗嘛，他好的呀，秘密绿他啦，他那帮助。 老外家爸们，老母为难爸们，对他阿那为你爸们，别人阿妈多厉害么？谁不是阿是巴的嘞？那阿那个说阿个罗，培养好么好的，老母的老屋里嘛怎么样？表你妈吧的，你等下阿是我呢？啥海人？第五里，第五啥子？第几啥呀？宝马第一五辆，所以多个，没事家务路就拿罗用几张新表路吧。OK， 现在那边表现是，对，反正说那个，第五类人，就那表现是个龙王咯。你这个龙王嘛，出包皮多难，就那话，他有就那海外龙标人啊。哎，那就那表现那不一样嘞。第六牛呗，那个的，人家嘛，第五类牛系列嘞，哎，他个出包比那个妈妈，几几几几，皮带路就那路没讲明不出来，好，就那这个表现那皮包嘞。哎，就那话，美国人个表露性就那乱多嘛，思路，就那皮带过来的些了。嗯，密码那个安达的阿个把万马西巴嘞，比那里那个的嘛，都话三亚三亚困业有压价嘞，有嘛？ 哎，别在海开罗的，别伢也罗也找不着。这个罗，就那罗密码那个嘛嘞，哎，罗没有，个把万阿的车，那安达的，就那罗那个嘛，拉比罗嘛，拉尼嘛，所以，哎，别在海开罗，别伢也罗，别那嘛拉这个罗，就那罗，我库密码那个罗，所以个把万阿，那安达批困伢了不咯？就那罗那个嘛嘞，那安达批困别那嘛拉是吧？没记嘛嘞？这是对嘛嘞？卡里登也乌布里姆喏，宝马超市超，个哈几年不得比罗嘞。 啊，俺那不得比如，米巴西啊，多么好，欧天坤西都个零马西啊，宋马钱没有嘛，对吧？可里头伢子们，恁生意不成熟嘞，伢子不得比如，只要乌布里边伢子不咯，哎，怎么没这么嘞？啊，这边伢子那不得路线，张先生嘛，伢子那得啊，帮伊算，怎么路巴干的不咯嘛？啊，阿老天没事，我看到帮伢子的好多啊，几比如嘛，三马的啊，可里头，宋伢子那块没事，阿路没有嘞。 啊，别的看嘛，别路哎呀，这个乌布里庙嘞，别呀，这个乌布里也偏怕嘛，是嘞，所以伢子不得比咯，脑力没有路子嘛嘞，就是这嘛嘞。哎，这多嘛嘞，谁不玩？喏，现在都里头表演的呀，看哪家人就皮皮吧，哪条路出来表演？就那内地那伢子乌里说一个，内地那伢子地少的开，就那我那伢子会去地下面说。
ที่อาจารย์ติ้งไม่เชื่อหรือเปล่าเพราะว่าที่ดีจริงๆแล้วจันทร์ลุงมิวสูรีโอที่ดีวิธีเช่าเช่นนั้นแหละดามหกที่อุบลีจะเอาใจนายงานทัพเชื่อคุณอุบลีก็จันทร์ตัดต่อมาสวยทับอยู่เป็นลุงมิวแล้วล่ะที่อุบลีเนี่ยนายงานทัพเชื่อคุณไปอยู่นายงานที่เช่ามาแล้วคลิปนั้นไงคุณยิ้มมาจ้ารอลูกบอกว่าเนาะคลิปนั้นไงกองลุงดามหกเป็นไงอ่ะมิวตัวเบสูเลยคลิปนี้จะได้กับบิญญ์เสียลูกตาล่าวเอาดีจริงๆจุดเดิม ลูกดอมาที่เราเสียอุบลีมีอาชีพทำมาเยี่ยมจีได้ไม่รู้บุราลงมีบ้านมีมาเนี่ยมาลู่ยี่ต้องมาทุกวันเราชีเด็กเลี้ยงอย่างยิ่งไม่จีบลาสุดเลยไม่กูมาอันนี้หายแต่เช่นนั่นคือว่าเราอันนี้เป็นเพื่อนสุดเจ้าเสียเปล่าเลยอันนี้หาเส้นเลี้ยงเปล่าเลยแล้วชีเกลี้ยตรงเงี้ยอุบลีมาเลยอันนี้เป็นเพื่อนสุดท้ายเส้นเลี้ยงอันนั้นเนี่ยมาควาเลยหาลีเบตัวแล้วชีอุบลีจังอะไรอันนี้เป็นเพื่อนสุดท้ายละบ้างอันนี้เป็นควาละบ้างนั่นคือว่าเรา
မြားရှိနေပြီလဲဆိုတာသိချင်ပါတယ်။ဘာကြောင့်လဲဆိုတော့အဲ့တော့ပြည့်ရှိမှသာလေအဲ့ဒီစိုးရိမ်မှုကလက်ရှိကလေးသူငယ်ခွင့်ရေးကိုတွားရောက်ပြီးတက်ရောက်မှုရှိမှာဖြစ်ပါတယ်။ဒီလိုမျိုးဘာမှစိုးရိမ်မှုအချက်လက်မရှိဘဲနဲ့ကျွန်တော်ပြောနေတယ်ဆိုရင်နောက်ထပ်ဟာကဘာမှစဉ်းစားစရာအများကြီးမရှိဘူးဆိုရဟာမျိုးကျွန်တော်လည်းဒါလေးသိချင်တာပါဆရာ။ဟုတ်ကျေးဇူးပါ။ဟုတ်ကဲ့ကျေးဇူးတင်ပါတယ်။ဆရာစီသွားတဲ့မိကွန်းတွေများပါတယ်။မြန်မာနိုင်ငံမှာရောတခြားနိုင်ငံကလာမဲ့လူတွေအတွက်ကလေးတွေအတွက်ကျန်းမာရေးပညာရေးအခြေခံဆော့ရှောက်ခွင့်လိုမျိုးပြီးတော့မှနိုင်ငံသားဖြစ်ခွင့်လိုမျိုးမပေးသင့်ဘူးလားဆိုတဲ့မိကွန်းဖြစ်ပါတယ်ပထမမိကွန်း။လက်ခံပါတယ်။ခင်ဗျကျွန်တော်တို့ကနိုင်ငံရေးပါတီကလာတော့တိုင်းပြည်ပေါ်ကျွန်တော်နိုင်ငံရေးနဲ့ပဲဦးစားပေးစဉ်းစားတော့နည်းနည်းလေးတော့တချို့ပြောလာကြတာနိုင်ငံရေးပဲဆန်သွားတာပေါ့နော်။အခုသူတို့ပြောတဲ့ဥပဒေတွေကလည်းကျွန်တော်ကနိုင်ငံရေးကျွန်တော်ရှုတော့မှကြည့်တာပေါ့နော်။ဒီနေ့ဥပဒေမှာချမ်းသာတဲ့နိုင်ငံတွေတော့မှ problem တွေတက်နေတာ။ကျွန်တော်တို့နိုင်ငံသားတွေတော့ကျွန်တော်အများကြီးလုပ်ပြရအောင်။ဒီအချိန်မှာချုပ်လို့ရှိရင်မပေးသင့်သေးဘူး။ကျွန်တော်အနေထားမပေးသင့်သေးဘူးမပေးသင့်သေးဘူးဆိုတဲ့ဟာပေါ့နောက်တစ်ခုကခလေးတွေကိုမမွေးခင်တည်းကတစိုက်ကတ်ထားဖို့ကောင်းသလားဆိုတဲ့ဟာပေါ့နော်အခုကျွန်တော်တို့ပေါ့ကျွန်တော်တို့ဒီရည်သူတို့ save ဆုံးတောင်းနေတာပေါ့နော်သူတို့ပြန်လာဖို့ကျွန်တော်အစိုးရအကုန်လုံးပေးထားပြီးသားအာဆီယံအစားအကူညီပေးတဲ့ဂျပန်နဲ့အကူညီအကုန်ကူညီပေးထားပြီးကျွန်တော်လုပ်ပေးထားကျွန်တော်လက်ရှိအစိုးရအများကြီးလုပ်ပေးထားတာကိုသူတို့မလာဘူးသူတို့လာလို့ရှိရင်ဒီခလေးတွေကိုကျွန်တော်တို့ကစိုးရင်တာပေါ့နော်နောက်ပြီးအသက်16နှစ်ဆိုတာကျွန်တော်တို့ရဲ့အရင်ဥပဒေကအသက်16နှစ်လို့ခေါ်တယ်16နှစ်ဆိုတဲ့ကူကမဲပြင်းနိုင်တဲ့အရွယ်ကြီးရောက်လာပြီကျွန်တော်ကကြိုးစဉ်းစားတာပေါ့နော်ဆရာရဲ့ဆရာတို့ကဟိုဝေးယူကြည့်ပြီးတော့မှစိုးရင်တော့ရေရှည်ကြည့်ပြီးစိုးရင်နောက်တစ်ခုကဆရာမေးထားတဲ့မိကွန်းဖြစ်ပါတယ်ဆရာတို့လက်လန်းပြီးတဲ့အတိုင်းအတာမှာဘယ်လိုမျိုးရှိသလဲဆိုတဲ့ဟာလေးသိချင်ပါတယ်2010ပေါ့နော်ကျွန်တော်တို့ EBCK ကဟိုတီတောင်မတီတောင်ခင်ကတော့ကျွန်တော်တို့ဒီတိုင်းရင်းသားကျွန်တော်တို့ကလေးတွေအဲ့ဒီဟိုဘင်္ဂလီပေါ့နော်သူတို့လက်ထဲကိုရောက်သွားတယ်သူတို့ဘာသာသွင်းလိုက်တယ်အဲ့လိုမျိုးတွေရှိခဲ့ပါတယ်အဲ့လိုမျိုးကလေးတွေလည်းတော်တော်မရေတွဲနိုင်အောင်ရှိခဲ့ပါတယ်အဲကလေးတွေကတော့အဲ့လိုမျိုးသူတို့စီရောက်ဝိုင်းရင်တော့သူတို့ကတော့အဲ့လိုဟိုခိုင်းစားတာပဲများပါတယ်ဆမစစောကပြောတဲ့ဟာပေါ့ဟိုစိတ်တဲ့ကျွေးနေရဘယ်လောက်လဲလမ်းမိလဲတော့ကျွန်တော်မသိဘူးအဲ့လိုမျိုးပြဿနာရခိုင်မှာစိတ်ပူနေတယ်ဆိုရင်ဆမဘာပြောစရာရှိလဲကျမကတော့ရခိုင်မှာ program လည်းမရှိတဲ့အခါကျတော့ကျမတတ်တော့မပြောနိုင်ဘူးပေါ့နော်အဲ့တော့ဆရာတို့ဘက်ကရောအဲ့မှာဟိုရခိုင်ကလေးကိုမွေးစားရလောက်အောင်ရခိုင်မိဘတွေကကိုယ့်ကလေးကိုကိုမဆောင်ရှောက်နိုင်ဘူးလားပေါ့နော်အဲ့လိုမျိုးကျမတို့စဉ်းစားဖို့ရှိတယ်ပေါ့ဟိုမိဘဟိုသုံးသွားတယ်အဲ့လိုမျိုးဟိုဟာကလေးတွေများပါတယ်အဲ့ဒီကလေးတွေကိုပဲအဲ့ဒီသူတို့ကနေပြီးတော့ဟိုဟိုပတ်စံပေးပြီးဝယ်တယ်လို့ပဲကျွန်တော်လည်းတည်င်းရတယ်ဆရာမပဲပြောချင်တယ်အဲ့လိုမျိုးစိုးရင်တော့ကရှိတယ်ဆိုရင်ဘယ်လိုကာကွယ်မလဲစိုးတော့လို့ကျွန်တော်တို့ကလူမျိုးနဲ့ဘာသာနဲ့ပြောနေတာမဟုတ်ဘူးခိုင်းစားတာတော့ဘာလို့ကိစ္စလို့ဒါကလေးတွေရဲ့ဥပမာ grind နဲ့သွားဆိုင်သွားတာပေါ့လေအဲ့တော့အဲ့ဒါမျိုးဒီဥပဒေအရပြန်ပြီးတော့မှကောက်ွယ်နိုင်ပါဒါကြောင့်မို့လေကျမတို့ကဒီဆရာတို့ ABC ဆိုလို့ရှိရင်ကျမအများကြီးလေးစားပါရယ်ပေါ့နော်ဟိုမိဘမဲ့ဖြစ်သွားပြီမိဘကမစောင့်ရှောက်နိုင်ဘူးဆိုလို့ရှိရင်ကျမတို့လူမှုဝန်ထမ်းကယ်ဆယ်ရေးရနေပြီးတော့မှပြန်လဲကူညီစောင့်ရှောက်ပေးဖို့အစီအစဉ်တွေရှိပါတယ်ဆရာဒါကတော့ဒီလိုကောက်ွယ်လို့ရပါတယ်ရှင်ကျွန်တော်တို့လည်းဟုတ်ကဲ့အဲ့လိုမျိုးဟိုမဲ့ပုံတင်ထားပါတယ်ယာယီမဲ့ပုံတင်နဲ့လုပ်နေတာဖြစ်ပါတယ်နောက်တစ်ယောက်မိဘဘာကြံသေးလဲကျွန်တော်ဒီနားကတယောက်မိထားတယ်နားကသူ့ကိုကျွန်တော်ဖြေလိုက်ပါမယ်မြန်မာနိုင်ငံသားတွေဒီဒီဥပဒေမှာ first ပဲကျွန်တော်ဦးစားပေးပါတယ်ကျွန်တော်ဒါပဲဖြေလိုက်ပါမယ်ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့မြန်မာနိုင်ငံသားတွေ first မဟုတ်လို့လားဒီဥပဒေရဆရာမြန်မာနိုင်ငံသားဝေးကွာကြည့်ပြင်းလာမယ်ကလေးသူငယ်တွေအတွက်ဘာသာတရားလူကြီးဝိတ္တိရအကောင်းဆုံးပြုစုပျိုးထောင်ဖို့မြန်မာ first ဥပဒေလို့တော့ထောက်ခံတင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာပြောစရာရှိသလားကလေးဟုတ်တယ်ဆိုင်ရက်တာမေးထားတာဆရာဥပဒေတရားပြထားရင်ရေဘူးရရှိတယ်ချွင်းချက်ရှိတယ်ဥပမာအဖြစ်လူတွေကိုအမကမပေးဘဲချုပ်ထားရမယ်ဆိုတာချွင်းချက်အမကပေးရမယ်ဆိုတာဒါကရေဘူးရအသာတူပဲရိုက်နေတယ်ဆိုတာကတော့ဒါ hot issue ကရန်ဖတ်ရန်ခါဖြစ်တာပါအဲ့တော့ဟိုတော့ကတချင်းအောင်ရှိတယ်ရိုက်နေလို့ကြတယ်မျက်ရည်ရိုက်မှာပါလိမ့်မအောင်
ลงจนตัวเองอุบัติเหตุอันตรายชื่อเดียวด้วยใส่ปูเสียไม่ใช่ป่าวอะคืออเวนเนสอันตรายชื่อเดียวด้วยตะมีไงใส่ปูเสียมีหรือเปล่ากวยตัวมาป่าวลูกพี่จ้าลูกอะคือฉันรู้คือส่วนนี้ตัวอะไรอากาศจะรู้เสียใส่เทมาน้องเจ้าไม่จีเลยเสียเรื่องนี้ดีละพี่ออกมาเป็นเราที่อุบัติเหตุเป็นแต่พี่ออกมาเสียไม่จีไม่ได้พี่นี่ดีเลยอะไรในดูนิวโอ้ยสกัดจีโน่จ้าจีมา โอ้แต่คู่แรกพี่จะมาป่าวบาลีมีมานี่นั่นเลยที่ฟาสเซนซาบีไอ้อุบัติเหตุจริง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 จริ
ဒီကလေးတွေရဲ့ဘက်စုံဖွံ့ဖြိုးရေးကိုကြည့်ပြီးတော့မှကလေးတွေကိုအကာအကွယ်ပေးထားတဲ့ဥပဒေဖြစ်တဲ့အတွက်ကြောင့်ဒီဥပဒေအတိုင်းသာကလေးတွေဖြစ်လာမယ်ကလေးတွေအတွက်ဖြစ်လာမယ်ဆိုလို့ရှိရင်ကျွန်တော်တို့နိုင်ငံမှာရှိတဲ့ကလေးတွေရဲ့ဖွံ့ဖြိုးခွင့်เนาะရှင်းတန်းခွင့်နဲ့ကောင်းမွန်တဲ့ဒီနိုင်ငံသားတယောက်အနေနဲ့ကြီးပြင်းလာဖို့အတွက်အထောက်ပံ့ဖြစ်စေတဲ့ဥပဒေဖ
လူမျိုးသားမဖြစ်စီချင်တာတော့အဓိကပါပဲကျွန်တော်တို့ရဲ့ကလေးတွေကိုလည်းလူမျိုးသားလက်ထုံမရောက်စီချင်တဲ့စံနာတစ်ခုပါပဲဟုတ်ကဲ့ကျေးဇူးတင်ပါတယ်အဲ့တော့ဆရာမဥပဒေရေးတဲ့အထဲမှာလည်းပါခဲ့တယ်တွတ်တော်ထဲမှာဆိုတင်တဲ့ဆွေးနွေးတဲ့အထဲမှာလည်းပါခဲ့တယ်အခုကျွန်တော်တို့ idea တွေအများကြီးပြောကြတယ်ဆရာမစိတ်ထဲမှာလိုသွားပြီးချွင်းချက်လေးဖြစ်သွားပြီးပြင်ရမယ်ဆိုတဲ့ကိစ္စမျိုးတွေပေါ်လာတာမှဟုတ်ရင်လက်ရှိအတိုင်းပဲထားပြီးတော့မှဒါဟာပြည်စုံနေပြီးရေပက်မှွင်တဲ့ဥတွေဖြစ်နေပြီလို့ထင်တယ်။ကျမတို့လေဒီလက်ရှိရှေ့ပိုင်းမှာရှိတဲ့ဥတွေလည်းစားလို့ရှိရင်ကျမတို့အများကြီးပြည်စုံအောင်စူးစမ်းခဲ့တာပါ။ဟိုအချိန်တွေလည်းအများကြီးယူခဲ့ပါတယ်။ဒါပေမဲ့တစ်ခုပဲပေါ့နော်။ကျမအခုတော့မှလာဆွေးနွေးတဲ့ဆရာတွေကဒီဥတွေကိုဟိုစဥတွေကျန်ကောနောက်ဆုံးကျမတို့ဆွေးနွေးတဲ့အချိန်အထိရောဟိုကဖတ်ခဲ့တာမရှိဘူးပေါ့နော်။ဆိုတော့စကလုံးတစ်လုံးပေါ်မှာအယူအတိတ်ပဲတလွဲကိုပျော်ပြီးတော့မှကျမတို့ဒီအပေါ်မှာတိုက်ခိုက်နေတဲ့နိုင်ငံရေးရတိုက်ခိုက်နေတာကြီးလည်းအများကြီးရှိတော့လေမြင့်လာရဲ့ခံစင်တာကျမတို့ကဥပဒေစပြီးဆွေးနွေးတဲ့အစီရင်ခံစာတွေကိုဥပဒေဂျန်တွေကိုဥပဒေတည်ပြုရဆိုကျမတို့ website မှာတင်ထားပါတယ်ဒီမူရင်းလေးကိုတစ်ချက်လင့်လာပေးပါအဲ့ဒီလင့်လာပြီးတော့မှဆွေးနွေးစိတ်ပူစရာရှိတယ်ဆိုရင်လည်းဆွေးနွေးလို့ရပါတယ်ပေါ့နော်ကျမတို့အဲ့ဒီအားလေးကိုတော့မြင့်လာရဲ့ခံစင်ပါတယ်အခုကမဖက်ဖန်းနဲ့ဆွေးနွေးတာဖြစ်တော့တိုက်ခိုက်တယ်ဆိုရင်ဟာရေဘုံကဆန်ပြီကျွန်တော်ကဘယ်ဆိုးတက်တဲ့ဘယ်ပါတီတက်တဲ့ကျန်တဲ့ပါတီကအပြည့်သဘောနဲ့ထောက်ပြတာပဲဝေဖန်တာပဲကျမလည်းအများကြီးကျေးဇူးတင်ပါတယ်ဆရာဒါလည်းကြိုဆိုပါတယ်ကျမဆိုလိုတာကလေပါတီတုံစနစ်ဖြစ်တဲ့အတွက်ပြောမှာပဲဟုတ်ကဲ့ဟုတ်လားဒါကိုတိုက်ခဲ့တယ်လို့တော့မဟုတ်ကျမဆိုလိုချင်တာဆရာကိုလည်းကျေးဇူးအများကြီးတင်ပါတယ်ကျမတို့ကအခုကဒီဥပဒေမှာမပါတဲ့အတိတ်ပဲတွေကိုနဲ့တိုက်ခိုက်တဲ့ကိစ္စကိုပြောတာပါဆရာဒါတော့ကျမတို့ကအတီးအကျပြဋ္ဌာန်းထားတာတွေကိုလည်းကျမ website ပေါ်မှာတင်ထားပါတယ်ဟိုစပြီးဆွေးနွေးခြင်းကလေးကဥပဒေစံအစီအစဉ်ကစားအစ်စ်နေမှာလဲဒါအောင်လျှောက်ကိုပြည်သူဟိုရှာပြတင်ပြထားတာဖြစ်တယ်ဆိုတဲ့အတွက်ကြောင့်ဒါကိုအတီးအကျဖတ်ဖို့ပဲကျမဆိုလိုတာဖြစ်ပါတယ်အခုကပြဿနာကကျမတို့ကဒီ Facebook ပေါ်မှာတိုက်ခိုက်နေတယ်ပြောနေတယ်ဆိုတဲ့ကိစ္စကကျမတို့ဥပဒေမှာပါတဲ့အချက်လက်ပေါ်မှာမဟုတ်ပဲနဲ့ကိုမှတဲ့င်းမားနဲ့ကျမတို့ပြည်သူကိုအမြင်မအောင်လုပ်ပြီးတော့တိုက်ခိုက်တဲ့ကိစ္စကိုပြောတာပါကျွန်တော်ရှောက်ပဲနောက်ဆုံးဒီကုန်းကျုပ်စကားဖြစ်ပါတယ်ဥပဒေစကားတခွန်ပဲပြောချင်ပါဟုတ်ကဲ့အဲ့တော့ဖွဲ့စည်းပုံအခြေခံဥပဒေမှာပြဋ္ဌာန်းထားတဲ့အချက်တရားရှိတယ်နိုင်ငံရေးအလို့ငါဘာသာရေးကိုလွဲမသုံးရဘူးအဲ့ဒီမှာကျွန်တော်တို့စင့်ဘွားတွေးလို့ရပါတယ်နိုင်ငံရေးအလို့ငါဥပဒေပြုရေးကိစ္စမှာလည်းပဲအလွဲမသုံးရဘူးဆိုတော့ကျင့်ဝတ်သိက္ခာရှိပါတယ်အဲ့လိုဆိုရင်တော့ခုနကဆရာမရှင်းပြတဲ့အချက်ကပုံမူလေးနဲ့မယ်လို့တင်ပါတယ်ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်နောက်ဆုံးကတော့ကာတွန်းဆရာကိုကျွန်တော်လှည့်ပေးချင်ပါတယ်ကာတွန်းစာတော်တို့ဆရာစိုးတော်ရဲ့အလှည့်ဖြစ်ပါတယ်ကျွန်တော်မြင်တာကတော့ဒီကလေးဆိုတာကျွန်တော်တို့နိုင်ငံရဲ့အနာဂတ်လည်းဖြစ်ပါတယ်ကမ္ဘာရဲ့အနာဂတ်လည်းဖြစ်ပါတယ်အဲ့ဒါလေးကိုကျွန်တော်ရည်ဆွဲပြီးတင်ထားတာပါအဲ့မှာကိုရီခံယူချက်ကကလေးတွေကိုဒီလိုလှုပ်ထားမလားလှုပ်ထားမလားပေါ့နော်ဖိထားမလားပေါ်မြင့်တင်အောင်လှုပ်ပေးမလားပေါ့ဒီပုံလေးပါပဲကျွန်တော်တွေးမိတာလေးပါကျေးဇူးတင်ပါတယ်ကြည်တော်သူလွတ်တော်ကအတီးပြုပြီးသားကလေးတွေရဲ့အခွင့်အရေးဆိုင်ရာဥပဒေကျမ်းနဲ့ပတ်သက်ပြီးတော့မှအားနည်းချက်တွေပါရှိနေတယ်လေအခုလမ်းပေါ်မှာဆန္ဒပြနေကြတဲ့လူတွေရဲ့စိုးရိမ်တော့ကဟာဘယ်လောက်ထိစဉ်းစားထည့်သွင်းစဉ်းစားစရာဟုတ်တယ်လဲဆိုတော့ကျွန်တော်တို့ဆွေးနွေးခဲ့ကြတာဖြစ်ပါတယ်ကျွန်တော်တို့ဒီဆွေးနွေးပွဲထဲမှာကျွန်တော်တို့အဖြစ်ရဖို့တော့တပိတ်ကဘယ်တော့မှမရည်ရွယ်ခဲ့ပါဘူးကျွန်တော်တို့ကဒီမှာဆွေးနွေးခဲ့တာတွေကိုကြည့်နေတဲ့ပရိသတ်တွေကဆုံးဖြတ်ဖို့ဖြစ်ပါတယ်ကျွန်တော်တို့မှာဆောင်ဖို့ရှိပါတယ် we debate you decide ဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ကျွန်တော်နေသိင်းကြီးပါ